鱼切不然后我们我们四大片的呀吧เนาะทั้งหมดเนี่ยยาละว่าตนาปาได้ด้วยแคมเมอร์เอาอย่างสูงจิมั้ยพี่จ้ารู้สิที่โฟนสกรีนเนี่ยไซส์ปอนเนาะกูก็ยังไม่ลงอันนี้ดูผิดแต่ด้วยจังมุโลโหนี่ได้อ่ะเลยโฟนเนี่ยต้องนี่ยาได้ดูผิดเลยปอนเนาะสอโฟนไม่ใช่แหละเอกูเอาลงเดี๋ยวเอาลงไม่เอาสรแล้วที่โฟนมามากูด้วยเฉยเนี่ยอายไปนี่ยาละพี่ด้วยจังที่ญาลงโหตะเกเปรดักชั่นไปไหนเนี่ยเอดีไวซ์ปิโอก็พอกูก็ยูเฉยผิดเลยปอเปียตะนี้กงพอรู้เปลี่ยนตัวไ
ဆိုတော့ဒီဇိုင်းလုံနဲ့တွေးခဲ့လို့ရှင်တော့ကိုပြုံးပြလိုက်လို့ရှင်ညီမတို့နေရာရဲ့ပထမဆုံးတွေ့ impression ကအရင်ကကောင်းတယ်ပေါ့ဆိုတော့အပြုံးကဘယ်တော့မှအမိုးကိုမဆောင်သွားတဲ့အတွက်ကြောင့်မို့လို့ဖေါ်တော့အကုန်လုံးအပြုံးနဲ့ပဲဆက်စပ်ပါတယ်ဟုတ်စိတ်ချင်းချက်စီမဲ့စကားရဲ့လို့တော့မရှိဘူးကိုကိုရိုင်းယူရဲပေါ်မှာပဲပေါ့နော်သူပြောလိုက်တဲ့စကားကိုအပေါင်းမြင်ဒါကိုအတွက်အပေါင်းရမယ်အနှုတ်မြင်အနှုတ်ရမယ်ဆိုတော့ဘယ်တော့မှတော့ကိုကိုပူလောင်စီမဲ့အရာအောင်တော့ပေါ့အကြိုက်တော့စိတ်ထဲထားလို့မရှိပါဘူးရှင်ဟာအဲ့လိုတော့လည်းမဟုတ်ပါဘူးအချိန်တန်လို့ရှိရင်ပေါ့အချိန်တန်လို့ဒီချိန်တန်ပွင့်ချိန်တန်ပွင့်တဲ့ခါကျရင်တော့အိမ်ထောင်ပြူသွားဖို့အစီအစဉ်ရှိပါတယ်ခုလောလောဆယ်တော့အလုပ်တွေနဲ့ပဲလုံပတ်နေပါတယ်ဟုတ်အဲ့လိုမျိုးရွေးချယ်ဖို့တော့ကျွန်တော်တော့မစဉ်းစားဖြစ်သေးရပါဟုတ်အဲ့ပြည်သက်တည်းအားလုံးကျေးဇူးများတင်ပါတယ်အများကြီးလည်းကြိုးစားသွားပါမယ်2020ရဲ့မှာတော့ဟိုဒီပြည်သက်တည်းပေါ့နော်မမြင်ဖူးတဲ့ character မျိုးလေးတွေလည်းမြင်ရမယ်အများကြီးလည်းခြားထွက်သွားဖို့ရှိတဲ့အတွက်ကြိုးစားနေပါတယ်အားပေးကြပါအောင်လို့ပြောချင်ပါရှင့်